အလုံးပဲမင်္ဂလာညနေချမ်းပါ Puff 2အနေနဲ့ဟိုတစ်ပတ်ကလွင်သွားတဲ့ဥစ္စာရဲ့ revision ပြန်ရင်းနဲ့ကျန်းစာရဲ့မာတိကာလေးတွေကိုဂျပန်ဘာသာအဖြစ်အခေါ်အဝေါ်လေးနဲ့မှတ်ထားကြရအောင်အလိုအပ်တဲ့အခါမှာအသုံးပြုလို့ရအောင်လို့နောက်ပတ်ဝန်းကျင်မှာရှိတော့မြုံကြည်သူတွေကိုနောက်ဒီကျန်းစာလေးရဲ့အခေါ်အဝေါ်လေးတွေကိုပြောပြတတ်အောင်လို့ပေါ့နော်ကျမတို့အတူတကွမှတ်ထားကြရအောင်မပြီးကြရအောင်โอเคရာဇဝင်ဓမ္မရာဇဝင်တတိယဆောင်ဟုတ်တယ်တတိယဆောင်ကနေပြန်တွားမယ်ပေါ့နော်နည်းနည်းလေး revision ပြန်ပေးမယ်โอเคတွားမယ်ဓမ္မရာဇဝင်တတိယဆောင်ရက်စုအိုခိတိုင်အချီဓမ္မရာဇဝင်စတုဒ္ဒဆောင်ရက်စုအိုခိတိုင်နိပြီးတော့ရာဇဝင်ချုပ်ပထမဆောင်ရခိဒိုင်ရှိဒိုင်အချီရာဇဝင်ချုပ်ဒုတိယဆောင်ရခိဒိုင်ရှိဒိုင်နိပြီးတော့ဣဇရာမဆာအဆူရာခိဣဇရာမဆာအဆူရာခိနေဟမိမဆာနေဟမိယာခိတလုံးပို့သွားပါတယ်နေဟမိယာခိဧတတာဝတ္ထုအဆုထေရုခိအဆုထေရုခိယောဘဝတ္ထုယောဘူးခိဆာလန်ကျမ်းရှိဟန်တုတ်တန်ကျမ်းရှင်ဂန်ဒေသနာကျမ်းဒန်တိုရှာနိုရှော့ဂျပန်လိုနည်းနည်းရှိပါတယ်ဒေသနာကျမ်းဒန်တိုရှာနိုရှော့ရှောလမုန်တချင်းကခဟေရှာယအနာဂတိကျမ်းဣဇာယာရှော့ယေရမိအနာဂတ်ကျမ်းအေရမီယာရှော့ယေရမိမိတန်းစကားအိုင်ခယေရမိမိတန်းစကားအိုင်ခဒါကအတိတ်ပြန်ဆက်ပါပြီနောက်ယေစတေလအနာဂတိကျမ်းအဇခီအေရုရှော့ယေစတေလအနာဂတိကျမ်းအဇခီအေရုရှော့ဒန်နီလအနာဂတိကျမ်းဒန်နီအေရုရှော့ဒန်နီအေရုရှော့ဟောရှေအနာဂတိကျမ်းဟောရှေယာရှော့ယောလအနာဂတိကျမ်းယောအေရုရှော့အာမုတ်အနာဂတိကျမ်းအာမုတ်စုရှော့ဩပတိအနာဂတိကျမ်းဩပတေယရှော့တလုံးပို့သွားတယ်ပေါ့နော်ဩပတိအနာဂတိကျမ်းဩပတေယရှော့ယောနဝတ္ထုယောနာရှော့အဲ့တိုင်းပဲလွယ်ပါတယ်မိခာအနာဂတိကျမ်းမိခာရှော့အဲ့ဒါလည်းဒီအတိုင်းပဲဖတ်ပါတယ်အတန်လေးနည်းနည်းလေးပဲကွာပါတယ်နာဟုံအနာဂတိကျမ်းနာဟုံမူရှော့နာဟုံမူရှော့ဟပကုတ်အနာဂတိကျမ်းဟပခုခုရှော့ဇေဖနိအနာဂတိကျမ်းဇေဖနိယရှော့ဟက်ကေအနာဂတိကျမ်းဟက်ကိုင်ရှော့ဟက်ကိုင်ရှော့ဇာခရိအနာဂတိကျမ်းဇာခရိယရှော့ဇာခရိယရှော့မာလခိအနာဂတိကျမ်းမာလခိယရှော့မာလခိအနာဂတိကျမ်းမာလခိယရှော့ဓမ္မဟောင်းကျမ်းကတော့33ကျမ်းဒီမှာပြီးပါပြီနောက်တစ်ခေါက်ကြာရင်ဓမ္မတစ်ကိုတွားပါမယ်ဆိုတော့キュアクセショの目次はここで終わります皆さん一緒に覚えましょう聖書を読むとき目次がわからないと聖書を開くためには難しいですကျမတို့ဂျပန်ကျမ်းစာကိုဖတ်ချင်တယ်ပေါ့နော်အခါကျတော့ဆရာတွေကပေါ့နော်ဘာကျမ်းလို့ပြောလို့ရှိရင်ကိုကမာတိကမသိလို့ရှိရင်ဘာလန်လို့လန်ရမှမသိဘူးပေါ့နော်အဲဒါကြောင့်မို့ကျမလည်းအစတော့ကအဲ့လိုပဲကြုံတွေ့ခဲ့တဲ့အတွက်အဲ့ဒါကိုပဲအလွတ်ကျက်သွားတာဆိုတော့အဲ့ဒီလန်ရတာအဆင်ပြေတယ်ပေါ့နော်ကဲနောက်တစ်ပတ်ကျရင်ဓမ္မတစ်တွားမယ်အတူတကွကျမတို့တွားကြရအောင်မှတ်ထားကြရအောင်မှတ်မိကြရအောင် bye bye god bless you